ပြင်မနာမြို့အိုးဘိုတိုက်ကျေးရွာမှာအရှင်ကမြို့ဖလာအုပ်လုပ်ငန်းကိုအများစုလုပ်ကင်နေကြတာဖြစ်ပါတယ်။တပိမဲ့လည်းအခုအခါမှာတော့အိုးနေရာအစားထိုးအသုံးပြုလို့ရလာပြီဖြစ်တဲ့ခေတ်ပေါ်ခေတ်မီပစ္စည်းတွေပေါ်ပေါက်လာတဲ့အတွက်ကြောင့်အိုးဘိုရွာရဲ့မြို့ဖလာအုပ်လုပ်ငန်းလုပ်ကင်သူတွေဈေးကွက်ကျဉ်းမြောင်းသွားပြီးတော့လုပ်ငန်းတွေလည်းကျဆင်းနေပါတယ်။ အဲ့ဒီလိုအခြေအနေတွေကြောင့်မြို့ဖလာအုပ်လုပ်ငန်းလုပ်ကင်သူတွေဟာတခြားလုပ်ငန်းတွေကိုပြောင်းလဲလုပ်ကင်နေကြရတယ်လို့လဲဆိုပါတယ်။အုပ်လုပ်ငန်းတင်ကောစားပြုလာတဲ့အကြောင်းအရင်းတွေထဲမှာအစားထိုးခင်းမီအတုံးဆောင်ပစ္စည်းတွေပေါ်လာတဲ့အတွက်ကြောင့်သာမကအုပ်ဖို့ရမှာအတုံးပြုတဲ့ထင်ရှားပါမှုဈေးကြီးမှုစတဲ့အချက်တွေလည်းပါဝင်ပါတယ်။ ဒါပြင်အိုးလုံရမှာအဓိကကုန်ကျန်းဖြစ်တဲ့ရွှေစင်းမြေကိုတခြားနေရာတွေကနေဝယ်ယူတဲ့အခါမှာလည်းတည်ယူပို့ဆောင်ရေးဈေးတွေကြီးမားတဲ့အချက်ကအိုးလုံငန်းကြဆင်းရတဲ့အကြောင်းအရင်းနဲ့မှပါဝင်ပါတယ်။ဒါကြောင့်မလို့အိုးဘိုတိုက်ကျေးရွာရဲ့မြေအိုးဖလာအိုးလုံငန်းဟာမကြသေးခင်ကအိုးလုံငန်းရှင်25ဦးလုပ်ကင်ရာကနေအခုဆိုရင်3ဦးပဲလုပ်ကင်နိုင်တော့ပါတယ်။ခုခေတ်မှာတော့ကျွန်တ
ကျွန်တော်တို့အရင်တော့အလိုမဖြစ်ဘူးကိုယ်စိမ်းနှုတ်နဲ့ပါနဲ့အဲ့ဒါကြောင့်မလို့ကျွန်တော်ရွာသူရွာသားတွေကဟိုလုပ်တဲ့လူကနည်းနည်းဒီတော့ညှိုးနေတော့ခုခေတ်မှာတော့အဲများစွာပြန်လှည့်ဒီကျွန်တော်တို့ ကျမတို့ကတော့လက်ခစားလေးပဲလုပ်တော့ဗောနော်တချို့ကကြတော့ကိုယ်ပိုင်လုပ်တော့ကိုယ်ပိုင်ဆိုပိုကြံတာဗောလက်ခစားဆိုတော့နေစားကလောက်ပဲရပါဗောဒီနေ့ကတော့အစိတ်အလုံးစိတ်လုပ်နိုင်တယ်တက်လားလုံးစိတ်အဟိုငွေကတော့တလုံး၄၀၀တသောင်းဘူးဗောနော်ဒီလိုပဲအိုးလုပ်ငန်းရှင်တချို့ဟာတစ်ခါတည်းမှဈေးကွက်လိုအပ်ချက်အရာလိုအပ်တဲ့အိုးတွေကိုဖြည့်ဆည်းပေးနိုင်ဖို့အတွက်တခြားနေရာတွေကနေထုတ်လု
တာဝတိနေပြီးတော့စရဲမျိုးတွေကိုဖြန့်ဖြူးရောင်းချနေတာဖြစ်ပါတယ်ရှင်။